ဒီကောင်လေးကိုလည်းအများကြီးပြတာပါရှင့်ဝိုင်းကောင်လေးကပထမတော့ကျတော့ဒီတူးတူလေးကိုမှအကက်လေးထုတ်ပေးထားတယ်ဒီတစ်ခါကျတော့ဒီလိုမျိုးအောက်ပိုင်းလေးကိုအဝဲကောင်လေးနဲ့ပုံစံလေးပြောင်းပြီးရထုတ်ပေးထားပါတယ်ရှင့်ဒီအခုဒီမှာဝေးပြသွားတာလေးဆိုရင်လည်းအဲဒီဝိုင်းဆွဲသားလေးကိုကျတော့ဒီလက်ကလေးတွေရဲ့ခက်မဲ့ပြားလေးရဲ့ကိုပဲဒီပြောင်းလေးတွေကိုတော့အဲဒီဝိုင်းဆွဲသားစစ်လေးသုံးပေ